တယောက်ကိုတယောက်မြင်မဲ့ငဆပြောဆိုပြီးတော့နေကြတဲ့ပတ်ဝန်းကျင်တစ်ခုမှာ15နှစ်လောက်နေခဲ့ရတာနည်းအဲ့ဒါဖြစ်တဲ့အတွက်ကြောင့်မလို့ကျမဟိုတယောက်ကိုတယောက်နှိမ်ချတာမျိုးကိုလည်းမကြိုက်ဘူးတယောက်ကိုတယောက် respect ပေါ့နော်လေးစားမှုမရှိတာမျိုးကိုလည်းမကြိုက်ဘူးပါဇက်နဲ့ပြောတဲ့စကားလုံးကိုလည်းမကြိုက်ဘူးကိုယ်အမှုအရာအထူးသဖြင့်အမျက်လုံးနဲ့ကြည့်ရပေါ့အဲ့ဒါတွေလည်းမကြိုက်ဘူးအဲ့ကြောင့်မို့ဒီလိုမျိုးပွဲတွေကိုလုပ်ဖြစ်တာပေါ့နော်ဟိုကိုကိုတိုင်းလည်းပဲဒီချက်လက်တွေကိုသိသွားလို့ရှင်ရှောင်နိုင်အောင်ပေါ့လူဆိုတာလေ instant feeling ရှိရကိုကိုကိုစိတ်ထဲကအလိုလိုသိလာတာလေအန်ဒီရတစ်ခုခုရှိတော့မယ်ဆိုတာဒါတော်တိုင်းမှာရှိတတ်ပါတယ်အဲ့တော့အဲ့ဒီလိုမျိုးအချက်လက်တွေကိုသိသွားလို့ရှင်ဟိုကြိုတင်ပြီးတော့ကိုကိုကိုကာကွယ်နိုင်အောင်ပေါ့နော်အရေးကြီးဆုံးကတော့ဘေးပတ်ဝန်းကျင်ကကာကွယ်လာကိုကိုကာကွယ်နိုင်မှာအရေးကြီးတယ်။ဒါကြောင့်မလို့ကိုကိုကိုကာကွယ်နိုင်တဲ့အနေအထားဟိုဖန်တီးနိုင်အောင်ပေါ့ဒီလိုကားမျိုးတွေထဲမှာဟိုပြရတာပေါ့နော်။ကိုကိုကိုကာကွယ်ဖို့နဲ့သူများစော်ကားဖို့ဆိုတာမြင်းမိချောင်းတချောင်းပဲ꽈။အဲ့ဒီမြင်းမိချောင်းကိုကြော်မလာဖို့အတွက်ကိုပေါ့နော်။ကိုကိုကိုကောင်းဆိုဆောင်းလျှောက်ရမှာဖြစ်တယ်။ဒါမျိုးအချက်လက်တွေကိုသတိထားမိဖို့ရယ်ဒါဆိုကိုရင်တော့ဒါဟာright ကိုကျူးနေပြီဆိုတဲ့ဟာမျိုးသိတဲ့ပေါ့နော်အသိမျိုးရဖို့အတွက်ဆိုတော့ကျမဒီရုပ်ရှင်ပွဲတော်ကနေသတင်းချက်လက်များကိုပေးချင်ပါရဲ့။နောက်အမျိုးသမီးများပဲဖြစ်စီအမျိုးသားများပဲဖြစ်စီဒီလိုအိမ်တွင်းအကြံဖက်မှုဟာရှက်စရာကောင်းနေဆိုတဲ့အလုပ်တစ်ခုအမြင်နဲ့သိအောင်လည်းပြောပြချင်ပါရဲ့။နောက်လူဆိုတာဟိုတရဝါနဲ့ဒေထဲမှာပေါ့နော်ဒီချက်နဲ့တရဝါတွေနဲ့ကြွာတာလူမှာအရှက်တရားရှိလူလဲကြောက်တတ်တယ်ချက်နဲ့တရဝါတွေလဲကြောက်တတ်တယ်ဒါပေမဲ့လို့ civilize လို့ခေါ်ရင်ယဉ်ကျေးမှုကိုတိဆောက်တတ်တာလူတရဝါပဲဖြစ်တယ်ချက်နဲ့တရဝါတွေ civilize မရှိဘူးအဝတ်မောဖလဲနေလို့ရတာပဲစားရရင်ပြီးတော့အိမ်ဟိုင်ပြီးတော့ဆိုနေတာဒါပေမဲ့လူမှာတော့ယဉ်ကျေးမှုကိုတိဆောက်တတ်တယ်အရေးတူရှိရပေါ့အဲ့ဒါအကြောင်းမလို့ယဉ်ကျေးတဲ့လူပေါင်းတစ်ခုဖြစ်ဖို့ဆိုလို့ရှင်ဆောင်ရံနဲ့ရှောင်ရံမျိုးကျမတို့တည်ဖို့အတွက်ပြော့ပြရတယ်လို့ယူဆပါတယ်ကိုကိုကာကွယ်ရမယ်လေမကာကွယ်နိုင်လို့ပေါ့တစ်ခုခုကဖြစ်သွားပြီဆိုတဲ့အခါကျလို့ရှင်ဖြစ်သွားတဲ့ကျမတို့ victims လို့တော့မပြောချင်ပါဘူးဟိုအကျူးလွန်ခံရတဲ့စော်ကားခံရတဲ့လူပေါ့နော် vulnerable ပေါ့အဲ့ဒီ vulnerable အုပ်စုတော့ဟိုပြန်လဲထူထောင်နိုင်မှုအတွက်ကတော့ကုမီယာမှာဖြစ်တယ်။ပတ်ဝန်းကျင်ကနေပြီးတော့မှဖယ်ကျင်ထားလို့မရဘူး။သူလဲလူပဲဖြစ်တာ။အဲ့တော့ကျမတို့ဒီလိုဖြစ်လာခဲ့ပြီဆိုရင်ဒီ social platform နဲ့ legal platform နဲ့နှစ်ခုရှိတယ်။ legal platform အရာဆိုရင်ဒါဥပဒေအရာအကာအကွယ်ပေးထားတယ်။အရေးယူနိုင်တဲ့ပုံမှန်တွေရှိတယ်။now legal practice ပေါ့ဟိုအစင်စင်ပေါ့လုံထုံးလုံနည်းတွေရှိရဲပြီးတော့ဟိုရှေ့နေအလုပ်ကိုရှေ့နေကလုပ်မယ်အာတရားသူကြီးအလုပ်ကိုတရားသူကြီးကလုပ်မယ်ရဲအလုပ်ကိုရဲကလုပ်မယ်ပေါ့ဒီလိုနည်းအဖြစ်ပေါ့ punish ဟိုကျူးလွန်တဲ့လူကိုထိတိရောက်ပြီးအပြစ်ပေးရတာပေါ့ကျမတကယ်တော့လေအဲလူတယောက်ကို punish လုပ်ရတာမကြိုက်ဘူးသလားအပြစ်ပေးရတာမကြိုက်ဘူးအပြစ်တင်ရတာလည်းမကြိုက်ဘူးအဲ့တော့ကျမတို့ကတော့ကာကွယ်တာကိုပဲအားပေးချင်တာပေါ့နော်ကာကွယ်တဲ့နေရာမှာလည်းအခုဆိုလို့ရှိရင် social platform ကနေပြီးတော့ကာကွယ်လို့ရနေပြီအရင်တုန်းကတော့ဟိုဖြစ်လို့ဖြစ်မှန်းမသိကြဘူးသတင်းအချက်လက်တွေတောင်းနေတယောက်ကြားမှာဟိုဖြစ်တာဟာမှန်သလားမှားသလားလဲကာယခံရှင်ကမသိဘူးပေါ့အဲ့တော့ကျမတို့အနေနဲ့တော့ social platform ကနေ media သမားတွေကနေ social media သမားတွေကနေပြီးတော့ဒါဝိုင်းဝန်းပြီးတော့အကူအညီပေးရမယ်လို့ကျမယုံတယ်ဒါကြောင့်မို့လို့လဲဒီလိုမျိုး online ရဲ့film festival ကိုလုပ်ပေးတာဖြစ်တယ်အဲ့တော့ဖြစ်လာတဲ့လူမဖြစ်ခင်မှာကာကွယ်မယ်ဖြစ်ပြီးသွားပြီဟိဆိုရှင်ဘယ်လိုအရေးယူလို့ရမလဲဖြစ်ပြီးသွားတဲ့လူကိုလည်းပဲဘယ်လိုကူညီလို့ရမလဲဆိုတော့ဒီအပိုင်း၃ပိုင်းစလုံးကိုမြင်ရမယ်လို့မြင်ပါတယ်